จวนราวิชตุมายาดูดียาเห็นตัวลีโกกบาจีเทจูซูปีผัวเซนเตเพียงนี้เขวาวีอายาอาลุอเซนเพียงนี้เขวิเมจูเตนจันซาตัดเดมิเขียนเพื่อตัวกาตุมายากลิงเอลีตะกุกเพียงนี้บีสวาโกขันซานิมิเขวารีตาลีมวยพวาลาเรจิมาโรลงวากูจันมานีดามิเขียวารีทับิเมกลิยาเมียนลงลีโกจีไลเดจิมาโรตุมายาเมียนอัฐากาเปียงเลตวาเขียวารีนอกจากเซพิเคดาริการอเซียวนีโกเดเกวีขวัญมีอาพิเศษเขวารีเขมรพิจูเดบิเนตูจวนยูชิโอกะเปียงลานิเซนทูดูเซนเดซงเดียโกขันซามิลาเขวารีจมาตราอวกาพิเศษเนี่ยเนี่ยกะลีตะกุกุพิเนบีสวยอตวยขันซาเฉจีกาจมากูล้วนโมลาเคดามัมมีนิติบาเรโลตุมากาเปียวปะบาเรดิปิทาอายาอาลุอสินปีมาบาลุเปียวไลปิโดสนีเยจ้าวเซ่ฤโกปิยอเซเคบาเรเซียวนฤกะบาตามากูอันซองฤเซ่ปูนีราแทดิอตวยกะมะปูไนบาบูโลยูซะทาเกจาบาเรดาบิเมดิมิคินกะรอเซ่เทกะนิตีนิเกบีตะกุกุดอล้วยช่อเนบีสวาโกตีชานิเกบาเรกะลีลีมวยพวาลาเดเฉิงมารอเซียวันดุยยูซาเชกาแมนนี่เดลุทิ้งเขียบารีแอนดรูลุนเมปีเคเดตาลีฮาเด็กเอกุเซมีนิเคบารีดิบิกาตาลีมุ้ยมุ้ยพิชิมาเบปีพีส่งนิเคบาเดลุเปียบยาบารีแกนซูชินอตตานายเล่าจาเบียนน้ำมาอัชเชนิวิกาซาดเนปยังเล่ลาเขียบารีจวนการอตะกุกุลเวนิบิลุทัดทิ้งลาเบียมารีจำมาเยตาลีปะเขะเทมาเลนิรากุจีบิโดเมียนลงลีกุจีมีเคบาเดลุจวนกาเบียนเล่เปียบยาบารีดิเมียนลงลุยันนักเวมาสินอตเชนเลนิเคบีตูจองตะตองลีจีนิดาลุตูมากาเคมอพิจตุกุเปียวเคบารีสักการ30เราจะเปียนเอาตุนาพิวกันเลยยาวลาเขบิโดมีโคยาพิณิเดตุยเอยาวจาแลนดวาเขียบารีกะลีกามีโคยาพยองเล่ลาเดเฉิมาตุนาพิวกันรอเมนิเดลุเปียวเขบาเดสุบีดิบิดกาเซเปียวบารีดาจาวแอนดรูโกกะลีอทูจัมมาซองซีอเมียนโคซองตวาปิเขบารีกองเงเลอตวยอัยยากะอสินปิมณีเขบาวตุยเออเยจีลักษณะริกาเมิ่งเมิ่งลาเขบิโดอัตเตชูยัลลาเขบารีเซียวนิกากะลีเงโก14จัยติติอัตเตเปลี่ยนชินซีพัวตวาลุซองปิเขยาบารีตนาอีโกตจิมกะเขบาวไอ้ดิเฉยมาจวนกะสิ่งเงินิเขยาบีปยัตนาชิเนบีสวาโกตีดาจาวปูโลรองแลนิเขยาบารีจมากะกะดิมบีมาถ่ายปิโดเมลุงริโกไซฉาทาเขยาบารีกะลีเงเลตะกะคูผิดเนบีสวาโกจมาตีเขเดลีโลจวนกะยินพ่วนมาเรซีแฟวนฮันริกะกะลีเงกะอုံนอกตวยุเซมูจาววยูเปลี่ยนนี่เดสวาโกตีเขจายาบารีดีวยูเปลี่ยนนากะอโจริสั่นปิโดตติเมดาริผิดลาตับบารีကန်ဆိုးစွာနေပဲယင်သွေးလေးအန်ဒရူးကတော့အတော်ကလေးကိုခန်းစားခဲ့ရပါတယ်။အန်ဒရူးရဲ့ပါရကူဖြစ်တဲ့ဒေါက်တာကာလိုမွတ်စွန်ကတော့အန်ဒရူးဟာအလွန်ကိုရှားပါတဲ့ယောဂသမျိုးနဲ့မွေးဖွားလာခဲ့တာပါ။တဝက်ဝက်ယူပြန်ရှင်ပဲလို့ပြောပါတယ်။တဝက်ဝက်ယူပြန်ရှင်မှာအုံနောက်ကအားနဲ့ယိုယွန်းတဲ့တိုးတက်မှုတွေကိုပြနေခဲ့ပါတယ်။ယိုယိုပြောရမယ်ဆိုတော့အန်ဒရူးရဲ့အုံနောက်ဘဲဘဲအချမ်းကပျောက်ဆုံးနေခဲ့တာပါလို့ရှင်းပြပါတယ်။ကျမက MRI ကိုကြည့်နေခဲ့ပြီးတကကုမားနေတယ်လို့အတိအကျပြောနိုင်ခဲ့ပါတယ်။အဲ့ဒီမှာဆိုရင်တော့ဟာကွက်ကြီးတစ်ခုဖြစ်နေခဲ့တာပါ။အုံနောက်တစ်စိတ်တစ်ပိုင်းရှိရမယ့်အစားအဲ့ဒီနေရာမှာဆိုရင်တော့အေးဝေးပြည့်နေခဲ့တာပါလို့ကျွိုင်းကအမြဝေထားပါတယ်။မိဘတွေအနေနဲ့ကလေးငယ်စိတ်ပိုင်းဆရာဆိုးရွားစွာချွေယွမှုကိုတာအကောင်းဆုံးအနေနဲ့မျှော်လင့်နိုင်ခဲ့ပါတယ်။ဒါအပြင်အန်ဒရူးသိမနေရမှာကိုဆရာဝန်ကကြောက်ခဲ့ကြပါတယ်။ကျွန်တော်ကသူတို့ကိုဗာမျှော်လင့်ချက်မှမပေးနိုင်ခဲ့ပါဘူးလို့ဒေါက်တာမွန်စွန်ကဝန်ခံပါတယ်။ကျွန်တော်တို့ကိုသူတို့ပြောတဲ့လောက်တော့ပျော်ရွှင်ဖွယ်စက်သိမ်းမရှိနိုင်တဲ့အခြေအနေပါလို့ဒေးဗစ်ကလည်းပြောပြခဲ့ပါရီကန်ဆူစွာနဲ့ပဲကျွိုင်းရဲ့အထင်ကြီးကတကယ်ဖြစ်လာခဲ့ပါပြီ။၃ရက်လောက်ကြာပြီးနောက်မှပဲကျွိုင်းကထပ်ပြီးအသွေးဝင်ခဲ့ပြန်ပါရီ။သူမကတီဗီကိုကြည့်နေတဲ့အတန်အတန်ကိုကြားခဲ့ရပါရီ။ကျမကတည်းမှထိုင်နေပြီးတော့တီဗီကိုကြည့်နေတဲ့အချိန်မှာရုတ်တရက်သူအဆင်ပြေသွားမှာပါဆိုရအတန်ကိုကြားခဲ့ရတယ်လို့သူမကပြန်လည်းပြောပြပါရီ။အရှိတခေါက်မှာတကယ်ဖြစ်ခဲ့တာကြောင့်ဒီတစ်ချိန်မှဆိုရင်အမှန်ဖြစ်ဖို့မျှော်လင့်ခဲ့ကြပါရီ။ဒီအချိန်မှမိဘတွေကသူရဲ့တားလေးကိုဆုံးရှုံးရဖို့နီးကပ်လာမှကိုကြောက်နေကြပါပြီ။ဒီကစားလို့ပြဿနာကိုသူတို့ကိုယ်တိုင်ကင်တွယ်လာခဲ့ကြပါရဲ့။ဒေးဗစ်ကဘယ်လိုရလတ်တွေပဲထွက်နေပါစေ။တာမန်အတိုင်းလေးပဲသူ့ကိုပြိုးထောင်နိုင်ဖို့တတ်နိုင်သမျှအယယာကိုလုံဆောင်သွားမှာပါလို့တစ္ဆာပြုခဲ့ကြောင်းရှင်းပြပါရဲ့။ဒီလိုနဲ့ပဲသူတို့ဆောင်ရွက်ကတားငယ်လေးကိုအင်ခေါ်လာဖို့တတိရှိစွာနဲ့ဆုံးဖြတ်ခဲ့ကြပြီးတော့သူလိုအပ်တဲ့စောင့်ရှောက်မှုတွေကိုပေးနိုင်အောင်ကြိုးစားခဲ့ကြပါရဲ့။ဒီလိုလောက်ရတာကလွဲကူနေတာတော့မဟုတ်ပါဘူး။ပထမဆုံးအနေနဲ့အန်ဒရူးတက်တာရီကိုပုံမှန်စစ်ဆေးနိုင်ဖို့စေဝါခံယူမှုတွေရှိရပါတယ်။ဒါအပြင်အသက်ရှူရက်တွားခဲ့ရင်တော့ပြန်အသက်သွင်းပေးနိုင်ဖို့အောက်ဆီဂျင်ဆက်ကိုလည်းတွဲထားခဲ့ရပါတယ်။ဒီလိုဝင်လှုပ်ဆောင်ပေးမယ်လဲသူ့ရဲ့တိုးတက်မှုရှုပ်ယွင်းနေတဲ့အုံနောက်အတွက်ကုစည်းကမရှိသေးပါဘူး။ဒါပေမဲ့ဒီအချိန်မှာပဲအံ့ဖွယ်တစုံတရာဖြစ်လာခဲ့ပါတယ်။တန်းငယ်လေးကသူ့ရဲ့ရေဘူးလေးကိုသူ့ဘာသာသူကင်ပြီးတော့ကလေးအထိုင်လေးမှာပဲထိုင်နေခဲ့တယ်လို့ကျွိုင်းကပြောပြပါရီ။များတော့ဖြစ်တော့ကလေးတွေက6လဝန်းကျင်မှာပစ္စည်းတွေကိုကိုယ်တိုင်ကင်လေးရှိပါရီ။ဒီကလေးငယ်လေးကတော့3လနဲ့ရေဘူးကိုကင်နေခဲ့တာကြောင့်ထူးဆန်းလွန်းလာပါရီ။သတင်းကောင်းတွေရှေ့ဆက်ကြားလာရပါရီ။အရင်ဦးဆုံးအန်ဒရူးကတက်တာတွေမဖြစ်တော့ဘဲနဲ့ဈေးတွေဖြတ်နိုင်လိုက်ပါရီ။
ชาวลาปีกันนี้มาสนอนักเทเจเอ็มอาร์ไอซีซีจีเคปียาลาดีกาอันพวยเวพิบารีอันดูยาโอนาฮาปีเปียสงสารเนพุ่งพิโอปิโดปูมันตายพินิเคบารีโอนาเนอายุจ้อเสียอุนกาตุมากัวฟงเซลาเคปีจะมากาสาตอกแฮมายันดีกาตุกาเบลูเชียนพิยามเลมตีบิเมเอ็มอาร์ไอยาลาดีกาเกาหลีเคเดลูพิโอลาเคบารีดาวดามุนซงกาเลยซีปิงยาสัญญาจโนยอติญญาญาตุยโอนากาบ้าจังเปียงกาวตัวปีปูมันเปียงพินิยาดาเลสวากูชิชินเลมเชียนพิยานายบุลูพิโอเคบารีอาคูสินโดแอนดรูฮาจะมาเปลี่ยนชวนในอัตนาเซตันในอายุดูเงี้ยลีเดียวพี่นี่เขียบีโดกรายเซียวันเดียวพี่ผู้ซีซินนี่เขียบาวีตุกะหลงว่ากูปีปีส่งนี่ได้ตัวจันนรุน้ำมันเลยนายดารวยอเมียอีแบบพี่บารีอาคูสินโดแอนดรูซีมาบ้ามาลอยมาในดามิชิโดบ่าวตัวหลงกูเทมยาบีโดอ้าวผู้กังกาตุยบัวกูจีนูแคนซานี่เขียบาวีตัวยังกูกังกังลงมาเลยอเมียพี่เรตุกะรออยังกูเปลี่ยนบารีลูกกูยูนี่ได้จวนกาท่านลองเปลี่ยนตัวเขียบารีဟုတ်ကဲ့ပါဒီကနေ့အတွက်ဆက်လက်လေ့လာဒီလောက်ပဲဖြစ်ပါတယ်တ िश ူပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့ဒုတိယတစ်ခုအနေနဲ့တင်ရဘဝကိုပြောင်းလဲဖို့လိုအပ်နေပြီဖြစ်ကြောင်းပေါ်ပြနေတဲ့အချက်၃ချက်ကိုတင်ဆက်ပေးသွားလို့ပါတယ်လူအတော်များများကတော့ကိုယ့်ရဲ့ဘဝကိုမကျေနပ်တဲ့စိတ်နဲ့ဖြတ်တန်းနေကြတယ်လို့ဆိုပါတယ်လူအများစုအဖို့ကိုယ်လုံးနေတဲ့အလုပ်အပေါ်စိတ်မကျေနပ်ကြပါဘူးအိမ်ထောင်ရေးဒုက္ခမရကြဘူးဘဝရည်မှန်းချက်တွေမပြည့်စုံကြဘူးကိုယ့်ကိုယ်ကိုအားမရကြပါဘူးဘဝရဲ့မပြည့်စုံရှင်ကွက်လတ်တွေကိုဖြည့်ဖို့အတွက်အဖြေတွေအများကြီးရှိတာပဲဖြစ်ပါတယ်။ဒီလိုအဖြေတွေအထဲမှာဆိုတော့နေမြေအတိုင်းဘဝနဲ့ဆက်သွားနေတာကြောင့်ကိုယ့်ကိုယ်ကိုလူမှန်နေရာမှန်မရောက်နိုင်သေးဘူးဆိုတဲ့အဖြေကလည်းတစ်ခုအပါဝင်ပဲဖြစ်တတ်ပါတယ်။ဒီအဖြေကိုခြုံပြီးတော့ပြောရမယ်ဆိုတော့မပြောင်းလဲသေးတာကြောင့်လို့ပြောရမယ်ထင်ပါတယ်။တခါတလေမှဘဝကိုရည်ချင်ကြိုက်ပြောင်းလဲတတ်ဖို့လိုအပ်ပါတယ်။အပြောင်းအလဲလုပ်ဖို့လိုနေပြီလားဆိုတာကိုတိရဖို့အတွက်အလွယ်ကူဆုံးအချက်၃ချက်နဲ့စစ်ဆေးကြည့်နိုင်ပါတယ်။ဒါတွေကတော့နံပါတ်၁တင်ရောက်နေတဲ့နေရာမှာတင်းနေမဆိုင်ဘူးဖြစ်နေမယ်ဆိုရင်တနေရာမှာကိုရှိနေရမယ်ဆိုရင်တော့အဲ့ဒီနေရာကကိုယ့်ရဲ့နေရာအမှန်ဖြစ်ဖို့တော့လွမ်းမှာဖြစ်ပါတယ်။တကယ်လို့ကိုရောက်နေတဲ့နေရာကကိုနဲ့အံဝင်ခွင့်ကြမဖြစ်ဘူးဖြစ်နေမယ်ဆိုရင်တော့ဒီနေရာကိုစွတ်ခွာတင်ပါတယ်။တင်းရဲ့ဘဝကိုထိခိုက်ပြတ်တော့ဆုံးရှုံးနှိမ့်ချစေနိုင်တဲ့အရာတစ်ခုနဲ့ပတ်သက်နေပြီဆိုရင်တော့နှုတ်ဆက်လိုက်ဖို့လိုအပ်ပါတယ်။တင်မုန်းနေတဲ့အလုံးမှာအံကျိတ်ပြီးတော့ဆက်လုံနေမယ်ဆိုရင်တော့ထွက်သွားလိုက်ဖို့လိုအပ်ပါတယ်။ဘဝမှာလူတိုင်းအတွက်သူနဲ့ဆိုင်တဲ့နေရာတစ်ခုတော့ရှိတာပဲဖြစ်ပါတယ်။အဲ့ဒီနေရာကိုရောက်သွားတဲ့သူကတော့တံဖိုးတက်သွားတာဓမ္မတာပဲဖြစ်ပါလိမ့်။နံပါတ်1ရည်စူးအိမ်မက်မက်ထားခဲ့ရင်တချင်ချင်းမှာတခခုဖြစ်လာဖို့အတွက်မျောလင်းချက်တွေနဲ့ရင်ခုန်ခဲ့ဘူးမယ်ဆိုရင်တော့အဲ့ဒီရင်ခုန်အိမ်မက်ကိုဖြစ်အောင်အကောင့်ထဲဖော်ဖို့အချိန်လိုအပ်ပါလိမ့်။အိမ်မက်တွေဟာစိတ်ကူးရင်တက်တက်လွင့်ပြဲပျောက်ကွယ်ကုန်ယုံနေဆိုရင်တော့နေခင်အိမ်မက်ထက်မပိုပါဘူး။တင်းစီမှာအိမ်မက်တစ်ခုရှိထားပြီဆိုရင်တော့အခုအနေအထားကအဲ့ဒီအိမ်မက်လမ်းကြောင်းနဲ့ဝေးကြီးဆိုရင်လမ်းအစ်စ်ထွင်ပြီးသားအိမ်မက်နဲ့နီးမဲ့အနေအကိုပြန်သွားလိုက်ဖို့လိုအပ်ပါလိမ့်။နံပါတ်3တငယ်ချင်းထက်မိတ်ဆွေရောင်ဆောင်သူရင်နဲ့ပဲတွေ့နေရမယ်ဆိုရင်အပေါင်းအသင်းဝင်ဆက်တာကကောင်းပါလေအတိအကျွမ်းနဲ့လူမှုအဆက်အသွယ်တွေကတင်းရအတွက်ကြီးပွားမြင့်တက်ဖို့အထောက်ပံ့တစ်ခုဖြစ်ပါလေဒါပေမဲ့လည်းတင်းရအနားမှာတငယ်ချင်းလိုအယောသဝင်နဲ့ပတ်သက်ပြီးနောက်ကျောကိုဓာတ်နဲ့ထိုးမဲ့လူမျိုးတွေရှိနေတာထက်စားမယ်ဆိုရင်တော့အပေါင်းအသင်းအဆက်တငယ်ချင်းကောင်းအောင်နေငယ်လောက်နဲ့ပဲကျင်လည်ရတာကပိုပြီးစိတ်ချမ်းသာစရာကောင်းပါလေမကောင်းတဲ့လူတွေနဲ့ပေါင်းမဲ့အစားလီကောင်းလီတန့်လို့လက်ဆက်တန့်ရှင်းတဲ့လူတွေနဲ့ပဲစိတ်သက်သက်နဲ့ပေါင်းဖို့ပြောရှင်ပါလေဟုတ်ကဲ့ပါခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့တင်းရဘွားကိုပြောင်းလဲဖို့လိုအပ်နေပြီဖြစ်ကြောင်းပေါ်ပြနေတဲ့အချက်၃ချက်လေးပဲဖြစ်ပါလိမ့်ကြည့်ရှုပြီးကြပါပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ